မင်းရဒီနေ့ကအားရပဲစားမယ်စီလုံးဝမပါပဲနဲ့ချက်ခိုင်ချက်လေးနဲ့သမင်းကိုအားရပဲစားမယ်လက်ကတော့ဆေးပြီးသွားပြီနော်ဒီနေ့ကတော့ share ပဲသမင်းကိုအားရပဲစားမယ်ဒီမှာဒါလေးကတော့ဒီနေ့ရဲ့အဓိကဆက်ဆောင်ဖြစ်တဲ့ချက်မောင်ရွက်သီးစုံပေါ့နော်ညှစ်တို့ပါတို့နဲ့ရခိုင်ချက်လေးစီလုံးဝမပါဘဲနဲ့ချက်ထားတာပိသက်ကြီးစားပါအောင်ဟိုကတော့အားရပဲနဲ့စားမယ်ဒီလိုမြုပ်သီးမုတ်လေးရလဲထည့်လိုက်မယ်ဒီမှာငါးလေးကိုကြော်ထားတာငစင်အိုင်းလေးပေါ့နော်ငစင်အိုင်းလေးကြော်ထားတာ ਨੇ ဒီမှာဒီတို့စရာလေးနဲ့အားပါစားမယ်ဟိုဒီနေ့ကတော့ထမင်းရမင်းပြီဟိုမြုပ်သီးမုတ်လေးထက်လေးဒီအားလေးကိုလည်းရခိုင်ချက်ဆိုတော့လေညစ်လေးတွေကိုလည်းထက်နေပြီးသားလေးကိုကျွေးပါတယ်စားပါအောင်တော့တော့ညလေး哎呗呀，我是养脚的，这老高。这米啊，老大，这没亏。တက်ကြီးရှယ်ပဲတော်တော်စားလို့ကောင်းတယ်စီမပါပဲနဲ့ချက်ထားတယ်ဒီရခိုင်ချက်လေးပေါ့နော်ရခိုင်ချက်သီးစုံချမောင်ဟင်းလေးပေါ့အဲ့ဒါလေးနဲ့ဒီငါးကြော်လေးနဲ့တိုးစရာလေးစားလုံးဝရှယ်မိုက်ပါတယ်အော်လို့ပဲအားလို့ရှိရင်ပရက်လေးတွေမှာမိသားစုများများနဲ့စားကြရင်ဒီလိုလေးကိုစီလုံးဝလည်းမစားကြဘူးဒီလိုလေးကိုချက်စားကြည့်ပါခင်ဗျာအရန်စားကောင်းပါတယ်အားလုံးဘိုင်ဘိုင်အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ